ဒီကိုလည်းဒီအင်တာနက်ရှင်နယ်စတိတ်မှာလည်းပြည်သက်တည်ရဲ့ဆန္ဒအတိုင်းဒီလည်းပြောင်းလဲရမှာရောအများကြီးပဲပေါ့နော်ဒီကတော့အများကြီးစူးစမ်းပြင်ဆင်ရအောင်မှာပါဒီလန်ဂွေ့ဘိုင်းနာပဲဘော်ဒီဘိုင်းအခုဆိုရှင်ဒီအရင်ကတော့ပြန်ပွဲတွေကနေပြီးတော့တက်လာခဲ့တဲ့သူဆိုတော့လေဘောကြလို့ပါဟုတ်ကွာဒီနိုင်ငံကိုစားပြုတ်ပြည့်တဲ့အချိန်မှာပြောင်းလဲရမှာရောအများကြီးပဲပေါ့နော်ဒီကတော့အများကြီး
being kaung na la le so di di a shi ma pemain bu wa bi so kaung na le la le a lo we twei tha le bor no di a shi ma pemain kai de a ya le ya le di twa ya le pyan ya de ha le a ko long a kaung ya be so da le ho pemain na be shi pemain a lo la kan ma le ha last week as ma jaro dia pyan ya ma mho bu dia pwae tat bi ya ma runway mo re tia ni ne pwae tat ya me sin bo ma dia myanmar ko sa pi phit de so ra myo lan shop pe yum me so ra le yan le kou yu de di mo re lo da shop ma da di ye biggest achievement bo no yan o de ke yin khong ni ye bo no da la bai ha ko cha li ya ro di pwae o lak khan lai bi so ra ne naw ka ni ba lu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  so bi pyo ni bi bo no ha ha to ro yan o ဒီနေ့မယ်လို့ထင်ပါတယ်။ဒီခုဆောင်းလာတဲ့ crown လေးကတော့ Ma Rose ပေါ့နော်။စိတ်နှံတော်ကနေပြီးတော့ဒီကို sponsor ပေးထားတာပေါ့နော်။ဒီတို့ဒီအရှိမဆိုလို့ရှိရင်လည်း Miss Universe မြန်မာပြိုင်ပွဲတောက်လျှောက်မှာလည်း sponsor ပေးတယ်လို့ဒီပွဲလေးမှာလည်း sponsor ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ထင်ပါတယ်။ဟုတ်ပါဘူး။ဟိုကဒီကို crown လေးနဲ့နေရာကလာကြတော့ဘောပေါ့ပါ။ဒီပေါ့နော်ဒီပွဲဒီဒီပွဲလေးမတိုက်ခင်တော့ crown မြန်ချင်မှာအရန်ပြောတယ်အော်ငါဆိုင်ရတော့မဲ့ crown ပါလားဆိုပြီးတော့အရန်လည်းကိုယူမိပါတယ်ဟုတ် crown လေးကိုကြိုက်လားဟမ် crown လေးကိုကြိုက်လားဟုတ်တယ်ဆက်ဆက်လေးအော် crown လေးကတော့ကြိုက်တယ်ဒါကတော့ဒီတို့ဒီ Miss UniverseMUM crown ကနှစ်ခုပေါ့နော်အရှိမလို့ဒီက crown ဒီဒါ crown အသေးလေးပေါ့အဲ့ဆိုအရှိမမြင်မှုသားပိသားလေးကိုဒါဒီအသေးလေးဆောင်ထားတာပေါ့ဟုတ်ကဲ့အဲဒီကိုချစ်တဲ့ပရိသတ်တွေကိုဒီလုံအောင်ဆုံးမပြည့်စေရပါဘူးဒီအဲရသမျှအချိန်တွေမှာရသမျှအကုန်လုံးကျိုးစားမယ်အကောင်းဆုံးကိုပြင်ဆင်သွားမယ်ဒီကိုထပ်ပြီးတော့အားပေးကြပါအောင်2024တနှစ်လုံးမှာဒီကိုထပ်ပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်